Okay,အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့မြန်မာနိုင်ငံ YouTube channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကမြောက်ပေးတော့မှာကတော့ဗောနော်ကျွန်တော်ဒီ Kine Master နဲ့ဗောနော်ဗီဒီယိုတွေကိုစာတန်းထိုးနည်းကိုကျွန်တော်ကဒီနေ့မြောက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ကအကြောင်းမျိုးကြောင့်ဗောနော်ကျွန်တော်တို့ရဲ့ဒီဗီဒီယိုတွေကိုစာတန်းထိုးချင်တာပဲဖြစ်ဒါမှမဟုတ်ကျွန်တော်ဝါသနာအရာတခြင်းတွေကိုဗောနော်ကျွန်တော်စာတန်းထိုးချင်တဲ့သူတွေအတွက်ကျွန်တော်ကဒီနေ့မှာဗောနော် Kine Master နဲ့အလွယ်ကူဆုံးစာတန်းထိုးနည်းကိုကျွန်တော်ကဒီနေ့မြောက်ပေးတော့မှာဖြစ်ပါတယ်ဒါလေးကိုစောင့်မပြောခင်ဗောနော်ကျွန်တော်ရဲ့ channel လေးနဲ့နည်းနည်းလောက်မိတ်ဆက်ချင်ပါတယ်ကျွန်တော်ရဲ့ channel လေးကတော့အခုလိုမျိုးကျွန်တော်တို့ဒီ video editing photo editing နောက်ပြီးတော့ကျွန်တော်နည်းပညာ software အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်ပါတယ်မိတ်ဆွေကဗောနော် video editing photo editing software နည်းပညာအကြောင်းတွေကိုစိတ်ဝင်စားရဲဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ကြပါအောင်ကျွန်တော် video အသစ်တွေတင်တိုင်းသိအောင်လည်းဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ပြီးတော့ကျွန်တော် all ဆိုတာလေးကိုနှိပ်ထားလိုက်မယ်ဆိုရင်ကျွန်တော် video အသစ်တွေတင်တိုင်းမိတ်ဆွေစီမှာ notification တက်လာမှာဖြစ်ပါတယ် okay အဲ့ဒါဆိုရင်ကျွန်တော်စလိုက်ကြပါဗောနော်ကျွန်တော်ဒီ video မှာစာတန်းထိုးနည်းပြောမှာကကျွန်တော်တို့ video editing ပေါင်းများစွာ application ပေါင်းများစွာရှိတဲ့ထဲရမှာဗောနော်ကျွန်တော်ကဒီ Kine Master ကိုဘာလို့ဒီရွေးပြီးတော့ပြောရတာလဲဆိုရင်ဗောနော် Kine Master ကကျွန်တော် beginner တွေအတွက်အရန်လွယ်ကူပြီးတော့ဗောနော်အဆင်ပြေတဲ့ application လေးတစ်ခုဖြစ်တယ်ဗောနော် video editing ကိုအရန်ကြီးမလိုဘဲနဲ့ကျွန်တော်တို့ကဒီမှာဒီစာတန်းထိုးရုံလောက်ဗောနော်ပုံမှန် editing လောက်ဆိုရင်ကျွန်တော် Kine Master ကစုံနေကျွန်တော်လွယ်ကူတဲ့အတွက် Kine Master ကိုရွေးလိုက်တာအဲ့ဒါကြောင့်ကျွန်တော်ဒီ video မှာ Kine Master နဲ့ပြမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီစာတန်းထိုးချင်တဲ့သူတွေအတွက်ကတော့အဲ့ဒီ application လေးကိုကျွန်တော် download ဆွဲထားရမယ်ဗောနော်ဒီမှာဆိုရင်ပဲ application လေးလဲဆိုရင်ကျွန်တော်တစ်ချက်ပြမယ်ဗောနော်Okay ဒီမှာပေါ့နော် Kine Master ဆိုတဲ့ application ဒီဟာလေးကိုကျွန်တော်တနေရာနေသွားပြီးတော့ down လိုက်ပါနော် down ပြီးသွားပြီဆိုရင်ကျွန်တော်ဒီ application လေးတဲ့ကိုကျွန်တော်တစ်ချက်ဝင်လိုက်ရအောင်ပေါ့ဝင်လိုက်ရင်ကျွန်တော်ကဒါမျိုးပုံစံလေးပေါ်နေလိမ့်မယ်ပေါ့နော်ဒါမျိုးပုံစံလေးဆိုရင်ဒီမှာကျွန်တော်တို့ဒီ create new ဆိုတာလေးရှိတယ်ပေါ့နော်အပေါင်းပုံစံလေးနဲ့အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ကဒီနာမှာ view လုပ်ချင်တဲ့ frame size ကိုရွေးပေါ့နော်ကျွန်တော်ကြိုက်တဲ့ဟာကိုရွေးလိုက်မယ်ကျွန်တော်တို့ဟိုလုပ်ချင်တဲ့ frame ပုံစံကိုရွေးလိုက်ကျွန်တော်ကတော့ဒီမှာဒီအရှိဆုံးဟာလေးပဲ16ကိုပဲကျွန်တော်ရွေးလိုက်မယ်ရွေးပြီးရင်ဒီအပေါ်နားလေးမှာနှိပ်ဆိုတာရှိတယ်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီနာမှာ background ထားရနေရတယ်ဒါမှမဟုတ်ကိုဗီဒီယိုစာတန်းထုံးမယ်ဗီဒီယိုကိုထားရနေရတယ်ပေါ့နော်ဒီနိုင်မှာကျွန်တော်ကဒီတချင်းလေးကိုပဲထားလိုက်မယ်ပေါ့နော်လွယ်တကူဒီပြန်ပြီးဖြိုးရဲကျွန်တော်နင်ပြောရင်ဆိုတဲ့တချင်းလေးကိုကျွန်တော်ဒီနားလေးမှာတစ်ချက်ထားပြီးတော့ကျွန်တော်အရှိဆုံးကိုပြန်ပြီးတော့ဆွဲလိုက်မယ်အရှိဆုံးရောက်ပြီဆိုရင်ကျွန်တော်ကဒီမှာဒီဟာကတော့ကျွန်တော်ဒီသူ့ရဲ့တချင်းကြီးဖြစ်တဲ့အတွက်စာတန်းထိုးပြီးသားဖြစ်တယ်အဲ့ဒါကိုကျွန်တော်ထပ်ပြီးတော့ထိုးပြမှာဖြစ်တဲ့အတွက်ဒီနားလေးမှာကြည့်လို့ကောင်းအောင်လို့နောက်ထပ် background တစ်ခုထပ်ထားလိုက်မယ် background တစ်ခုထပ်ထားမယ်ဆိုရင်ဒီမှာ layer ဆိုတာရှိတယ် layer ရဲ့ဝင်ပြီးအပေါ်ဆုံးကကျွန်တော် media ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ကဒီနားမှာ background ကျွန်တော်ထားမယ့်ဟာကိုတစ်ချက်ရွေးပြရမယ်ပေါ့နော်ကျွန်တော်ထားမယ်ဒီ background ပုံလေးကိုကျွန်တော်ဒီနားလေးမှာတစ်ချက်ရွေးပေးလိုက်မယ်ရွေးပြီးပြီဆိုရင်ဒီ background လေးကျွန်တော်ထားခြင်းတဲ့ background ကိုကျွန်တော်အဆုံးထိဆွဲလိုက်ပြီပေါ့နော်ဒီနားလေးမှာကျွန်တော်ကဒီအဆုံးထိလောက်ပြမှာမဟုတ်တဲ့အတွက်အဆုံးထိတော့မဆွဲတော့ဘူးပေါ့နော်ဒီနားလေးမှာပဲကျွန်တော်တစ်ချက်ထားလိုက်မယ်ထားပြီးရင်ကျွန်တော်ဒီဟာလေးကိုအမှန်ချလိုက်မယ် okay ဒါဆိုရင်ဒီ background ကကျွန်တော်အပြည့်မဖြစ်သေးဘူးပေါ့နော်အပြည့်မဖြစ်သေးဘူးဆိုရင်အဲ့ဒီ background ကိုပဲတစ်ချက်ပြန်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာအပြည့်ဖြစ်အောင်လို့ဒီနေရာထဲကိုကျွန်တော်တစ်ချက်သွားလိုက်မယ်သွားပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့ဒီအဖြူ4000ပုံစံလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်အပြည့်ဖြစ်သွားပြီအပြည့်ဖြစ်သွားပြီဆိုရင်ရပြီပေါ့နော်ဒီနေရာမှာအပေါ်အောက်လိုချင်သလိုဆွဲလို့ရပြီပေါ့နော်ကျွန်တော်ဒီနားလေးမှာဒါလေးကိုဒီတိုင်းပဲထားလိုက်တော့မယ်ထားပြီးတော့ဆိုရင်ကျွန်တော်ဒီမှာအမှန်ချစ်ကလေးနှိပ်လိုက်ပါတော့ဒီမှာဆိုရင်ကျွန်တော်တချင်းလဲနောက်ခံလဲပါပြီဒါမှမဟုတ်နောက်ပြီးတော့ကျွန်တော်ဒီပုံကလည်းရပြီဆိုရင်ကျွန်တော်ဒီနားလေးမှာရပြီပေါ့နော်စာတန်းထိုးလို့ရပြီစာတန်းထိုးလို့ရပြီဆိုရင်ကျွန်တော်ဒီပထမဆုံးအနေနဲ့ပေါ့နော်အတန်ဘယ်နေရာစတယ်ပေါ့နော်အတန်စတဲ့နေရာနဲ့ကျွန်တော်ကစာတန်းထိုးမှဖြစ်တဲ့အတွက်အတန်စတဲ့နေရာကိုရှာမယ်ပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ကဒီဟာလေးကိုဒီ play ကြည့်လိုက်အောင်ပေါ့နော်โอเคဒါကတော့ကျွန်တော်ကဒီမှာဒီအစအနေစပြီးတော့ပဲသူကလာတာဖြစ်တဲ့အတွက်ကျွန်တော်ကအစအနေစပြီးတော့စာတန်းထိုးရမှာတကယ်ချင်းတော့ကဒီနေရာလေးမှာအတန်ပဲနေရာစတော့ပေါ့နော်အတန်စတဲ့နေရာလေးကိုကျွန်တော်ကဒီအနီချောင်းလေးထားရမယ်ပေါ့နော်အဲ့ဒီအနီချောင်းဥပမာဒီနေရာစတယ်ဆိုရင်အဲ့နေရာအနီချောင်းထားမယ်ဒီနေရာလေးကစတယ်ဆိုရင်အဲ့နေရာအနီချောင်းထားမယ်ကျွန်တော်ကဒီတချင်းကိုပလေးပြီးတော့အတန်စတဲ့နေရာရောက်မှလဲပေါ့နော်ဥပမာဒီမှာဆိုရင်ကျွန်တော်တစ်ချက်ပလေးကြည့်လိုက်မယ်โอเคဒီနေရာမှာအတန်စတယ်ဆိုရင်ကျွန်တော်ကဒီနေရာလေးမှာထောက်လိုက်ရင်ဒါနဲ့သူကရက်သွားလိမ့်မယ်ပေါ့နော်ဒီတနေရာနေရာကိုထိလိုက်ပေါ့နော်ထိလိုက်ရင်သူကရက်သွားလိမ့်မယ်အဲ့နေရာလေးရက်သွားမှကျွန်တော်ကစာတန်းစထိုးလို့ရတယ်ဒီမှာဆိုရင်ကျွန်တော်ကဒီမှာပထမဆုံးကစတာဖြစ်တဲ့အတွက်ဒီဟာလေးကိုရှေ့ဆုံးကထားလိုက်မယ်အဲ့ဒါဟိုမြင်းချောင်းလေးကိုပေါ့နော်အနီမြင်းချောင်းလေးကိုရှေ့ဆုံးထိဆွဲလိုက်မယ်ဆွဲပြီးသွားပြီဆိုရင်ကျွန်တော်ကစာတန်းထိုးမှဖြစ်တဲ့အတွက်ဒီမှာပေါ့နော်ကျွန်တော်ဒီ layer ဆိုတဲ့ဟာလေးရှိတယ်အဲ့ဒီ layer ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာ text ဆိုတာလေးရှိတယ်ပေါ့နော်ဒီပုံစံလေးအဲ့ဒီ လေးကိုနှိပ်ပြီးသွားပြီဆိုရင်အဲ့ဒီနားလေးမှာကျွန်တော်ကစာတန်းထိုးရမယ်ပေါ့နော်ဒီနားလေးမှာကျွန်တော်ဒီစာဟိုတစ်ချက်နဲ့ပါတဲ့ဟာလေးကိုကျွန်တော်ရေးလိုက်မယ်โอเคဒီမှာပေါ့နော်ဒီဟာလေးကိုကျွန်တော်ဒီမှာတစ်ချက် okay လိုက်မယ်ပေါ့နော် okay လိုက်မယ်ဆိုရင်ကျွန်တော်ဒီမှာစာလေးကတော့ရသွားပြီကျွန်တော်တို့ကအဲ့ဒီစာလေးကိုဘယ်နေရာလေးကနေထိုးမှလဲပေါ့နော်ကျွန်တော်ကတော့ဒီအောက်နားလေးကနေကျွန်တော်တစ်ချက်ပြလိုက်မယ်ဒါလေးကိုဒီလိုလုပ်လိုက်မယ်ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒီဟိုဟာကိုပေါ့နော်ဒီစာကိုကျွန်တော်ပြင်လို့ရတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်ဒီအပေါ်ဆုံးကနေကျွန်တော်စပြီးတော့ပြောမယ်ပေါ့နော်ဒီမှာဆိုရင်တချင်းသမားတွေအတွက်ဆိုရင်ဒီအပေါ်ကအသုံးချောင်းကကျွန်တော်အသုံးဝင်လိမ့်မယ်ပေါ့နော်တချင်းသမားဖြစ်ဖြစ်ကျွန်တော်ဘယ်လိုမျိုးပေါ့နော်ကိုယ့်ရဲ့ဗီဒီယိုကိုပြန်ပြီးတော့ကိုယ်စကားပြောထားတဲ့ဟာကိုစာတန်းထိုးတာဖြစ်ဖြစ်အပေါ်ဆုံးသုံးချောင်းကကျွန်တော်အသုံးဝင်လိမ့်မယ်ဘာလဲဆိုရင်ကျွန်တော်တို့ကဒီမှာ animation ဆိုတာ
ကျွန်တော်ကစာတန်းထိုးတဲ့အခါမှာရုပ်တရက်ကြီးကျွန်တော်ပေါ်လာတာမျိုးမဟုတ်ဘဲနဲ့ပေါ့နော် animation လေးတွေနဲ့ဥပမာကျွန်တော်ဖြည်းဖြည်းချင်းပေါ်လာတာလေးတို့ကျွန်တော်ဖြည်းဖြည်းချင်းပျောက်သွားတာလေးတို့ကျွန်တော်တို့ကဒီအများကြီးရှိတယ်ပေါ့နော် okay ကျွန်တော် animation လေးကိုကျွန်တော်တစ်ချက်နှိပ်ကြည့်အောင်ဒီမှာဆိုရင်ကျွန်တော်တို့ animation ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ဆိုရင်ဒီနားလေးမှာကျွန်တော် fade ပေါ့နော်ပထမဆုံးကတော့ကျွန်တော် none ဆိုတာတော့ဘာမှ animation လုပ်မထားတဲ့ဟာကို none လို့ခေါ်တယ်ဒီအောက်ကဟာတွေကတော့ကျွန်တော်တို့က fade ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ကြည့်ရမယ် fade နှိပ်လိုက်ကျွန်တော်စာတန်းလေးကအဲ့လိုမျိုးလေးပေါ့နော်ဖြည်းဖြည်းချင်းပေါ်လာတာမျိုးလေးရှိတယ်ပေါ့နော်ကျွန်တော်တို့ကပုံမှန်ဆိုရင်တော့ ဇက်ခနဲ့ပေါ်လာမှာပေါ့နော်အခုလိုမျိုး fake လေးလောက်ထားလိုက်မယ်ဆိုရင်ဖြည်းဖြည်းလေးပေါ်လာမယ် pause ကိုတစ်ချက်နှိပ်ကြည့်မယ် pause မှာဆိုရင်လည်းကျွန်တော်အဲ့လိုမျိုးလေးပေါ်လာတာပေါ့နော်ဒါကသူ့ရဲ့စာကြောင်းရဲ့အစပေါ်လာတဲ့ဟာလေးကိုကျွန်တော် animation လုပ်တာပေါ့နော်ဒီနေ့မှာကျွန်တော်ကဒီ letter ဘိုင်ကိုရွေးလိုက်မယ်ဒီနေ့မှာအများကြီးရှိတယ်ပေါ့နော်ဒါမျိုးလေးလည်းရှိတယ်ဒီဟာလေးကတော့ကိုယ့်ရဲ့အဆင်ပြေရကိုကြိုက်နေတဲ့ရာကိုကျွန်တော်ဒီဟာလေးကတော့လုံနိုင်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ကဒီဟာလေးပဲထားလိုက်မယ်ပေါ့နော်ရိုးရိုးလေးပဲထားလိုက်မယ် okay animation မှာကျွန်တော်အဲ့ဒါလေးထားလိုက်မယ်ထားပြင်ကျွန်တော်ဒီအောက်ကိုပြောမယ်ပေါ့နော်အလေကောင်ကတစ်ချက်ထားလိုက်အောက် animation အောက် animation ဆိုတာစာတန်းအသိမ်းပေါ့နော်စာတန်းအသိမ်းမှာဇက်ခနဲ့ပျောက်သွားမယ်အစားကျွန်တော် animation လေးတွေထည့်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီမှာအောက် animation လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ဆိုရင်ဆွမ်းနာလိုပဲစာတန်းပျောက်သွားရင်အဲ့လိုမျိုးလေးပျောက်သွားလိမ့်မယ်ကျွန်တော်ကဒီမှာsite အပေါ်ကိုလည်းကျွန်တော်ပျောက်သွားလို့ရတယ်ဒီလိုမျိုးလည်းပျောက်သွားလို့ရတယ်ပေါ့နော်အများကြီးရှိတယ်ကျွန်တော်ဒီမှာ site လည်းအဲ့လိုမျိုးလည်းစာတန်းလေးတွေကိုတင်သွားလို့ရတယ်ပေါ့နော် okay ကျွန်တော်ကတော့ဒါမျိုးလေးပဲထားလိုက်မယ်ပေါ့နော်ဒီဟာလေးပဲထားလိုက်မယ်ထားပြီးတော့ဆိုရင်ကျွန်တော်ကဒီမှာဒါကိုတော့တည်သွားပြီစာတန်းအဲ့ဒီစာကိုပဲပြန်ထောက်လိုက်ထောက်ပြီးတော့ဆိုရင်အလေကောင်ကဟာပေါ့နော်အလေကောင်ဟာဘာလဲဆိုရင်ကျွန်တော် in လဲမဟုတ်ဘူးအောက်လဲမဟုတ်ဘူးเนาะသူကကြတော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်စာတန်းရှိနေသူ animation လေးရှိနေမှာပေါ့เนาะဆွမ်းနာဟာတွေကတော့ပထမဆုံးပေါ်လာပြီးသွားပြီဆိုရင်အဲ့ဒါကပျောက်သွားလိမ့်မယ်ဘာမှမဟုတ်တော့ဘူးเนาะဒီဟာကတော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်ဒီမှာ overall animation ကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ကဒီမှာဒီထက်မှာကျွန်တော်အများကြီးရွေးလို့ရတယ်ပေါ့နော်ဒီမှာ blend show ဆိုရင်ကျွန်တော်ကအဲ့ဒီစာတန်းလေးကကျွန်တော်သူ့ရဲ့ဒီအရှိအတိုင်းပဲအဲ့လိုမျိုးလေးပေါ်နေလိမ့်မယ်ပေါ့နော်မိတ်လိုက်ကျွန်တော်ဖွင့်လိုက်အဲ့လိုမျိုးလေးပေါ်နေလိမ့်မယ်ဒီမှာတော့ကျွန်တော်ဒီအဲ့ဒါတွေကတော့ကျွန်တော်စာတန်းထိုးတဲ့နေရာတွေမှာတော့တိတ်မသုံးဘူးပေါ့နော်အများဆုံးသုံးရတော့ကျွန်တော်ဒီနှစ်ခုပဲသုံးပါပေါ့နော်ဒီ floating နဲ့ drippy လောက်ပဲကျွန်တော်သုံးများမဲ့ထင်တယ်ပေါ့နော်အဲ့ဒါကဘယ်လိုမျိုးလေးလဲဆိုတော့ဒါမျိုးလေးပေါ့နော်တချင်းနေဆိုရင်အဲ့လိုမျိုးလှုပ်စီလေးစာတန်းလေးဖြစ်နေတာလေးကိုရွေးတတ်ကြရပေါ့နော်ဒီမှာ drippy ဆိုရင်လည်းအဲ့လိုမျိုးပဲဘာမှမကွာဘူးပေါ့နော်ဒီမှာတော့ကျွန်တော် floating ကိုပဲတစ်ချက်ထားလိုက်မယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ကဒီအပေါ်က3ချောင်းကတော့တည်သွားပြီပေါ့နော်ဒီစာလေးကိုနှိပ်လိုက်ရင်ဒီမှာအပေါ်ဆုံး3ချောင်းတည်သွားပြီကျွန်တော်ဒီဒုတိယဒီကြောင်းอ่ะပေါ့နော် opacity ဆိုတာကျွန်တော်ဗာလဲဆိုရင်ကျွန်တော်ဒီစာတန်းကိုပေါ့နော်ကျွန်တော်ကဒီ100%မြင်အောင်လုပ်မှာလားဒါမှမဟုတ်စာတန်းလေးကိုမှိန်လေးလုပ်မှာလားပေါ့နော်ဒီမှာထပ်ပြီးတော့မှိန်လို့ရတယ် okay ဒီမှာဆိုရင်စာတန်းလေးကမှိန်သွားတယ်ပေါ့နော်ကျွန်တော်က100%မြင်စေချင်တာဆိုရင်လည်းကျွန်တော်100ကိုထားလိုက်ပြီဒါမှမဟုတ်ကျွန်တော်တချို့စာတန်းလေးတွေကြတယ်မှိန်ဖို့လိုအပ်တယ်ဆိုရင်ကျွန်တော်ဒီနားလေးမှာမှိန်ဖို့ရတယ်ပေါ့နော်ဒီဟာလေးကဒါကတော့မှိန်တဲ့ဟာပေါ့နော်ကျွန်တော်ကတော့100ပဲထားလိုက်မယ်ထားပြီးသွားပြီဆိုရင်ကျွန်တော်ကဒီအောင်နာလေးမှာအရေးကြီးတဲ့ဟာဘာတွေရှိလဲကျွန်တော်တစ်ချက်ထပ်ကြည့်မယ်ပေါ့နော်ရေးကြည့်တဲ့ဟာတွေပဲပြောသွားတယ်မယ်ဒီမှာ outline ဆိုတာကဘာလဲဆိုရင်ကျွန်တော်ကဒီစာတန်းကိုဘေးနားကကျွန်တော်ဒီအယောင်လေးတွေပေါ့နော်ဒီမှာဆိုရင်ကျွန်တော် outline ကိုဖွင့်လိုက်မယ်ဖွင့်ပြီးရင်ကျွန်တော်ဒီကအယောင်တစ်ခုကိုရွေးလိုက်မယ် okay okay ဒီမှာအယောင်ကျွန်တော်ဘေးနားကအဲ့လိုမျိုးပုံစံလေးပေါ့နော်အဲ့လိုမျိုးပုံစံလေးလုပ်ချင်လည်းရတယ်ပေါ့နော်မလုပ်ချင်ဘူးဆိုရင်လည်းကျွန်တော်ပိတ်လိုက်ပဲပေါ့နော်ဒီဟာကတော့ကျွန်တော်တစ်ချက်ပိတ်ထားလိုက်မယ်ဒါကတော့ outline ပေါ့နော် outline ရဲ့သဘောတရားပေါ့နော် share လို့ဆိုတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်ဒီစာတန်းလေးကိုကျွန်တော်အရိပ်ကလေးလုပ်တယ်ဟာပေါ့နော်ဒီမှာတော့ကျွန်တော်က background ကအနက်ဖြစ်တဲ့အတွက်လုံးမပြတော့ဘူး glow ကလည်းဆွမ်းနာကကြီးoutline နဲ့လည်းခက်ဆင်ပဲပေါ့နော်အဲ့ဒါလည်းတူတူပဲနောက်ပြီးတော့ကျွန်တော်ဒီနေ့မှာ background ပေါ့နော်ဒီစာတန်းကိုကျွန်တော် background နဲ့လည်းလုပ်လို့ရတယ်ဒီဟာလေးကိုကျွန်တော်တစ်ချက်လုပ်လိုက်မယ်လုပ်ပြီးကျွန်တော်ဒါလေးဖွင့်လိုက်ဒါကဒီနေရာမှာအယောင်ကအနက်ဖြစ်တဲ့အတွက်မတိတာပေါ့နော်ကျွန်တော်အနီကိုပြောင်းလိုက်မယ်တိတာအောင်လို့ဒီဟာလေးကိုကျွန်တော်တစ်ချက်နှိပ်ပြီးရင်ကျွန်တော်အနီကိုပြောင်းလိုက်မယ်ပေါ့နော် okay အနီပြောင်းလိုက်ဒီမှာအားလုံးမြင်တဲ့အတိုင်းပဲပေါ်လာပြီပေါ့နော် background ကအနီဖြစ်တယ်ပေါ့နော် background ကိုလည်းကျွန်တော်ကြိုက်တဲ့အယောင်ပြောင်းလို့ရတယ် background ထည့်မယ်ဆိုရင်ကျွန်တော်တော်တော်များများကတော့တချင်းဆိုရင်တော့ဒါမျိုးထည့်တာရှားတယ်ပေါ့နော်တခြားဟာတွေထည့်ချင်တယ်ကိုထည့်ချင်တယ်ဆိုရင်တော့ထည့်ပါနော်ဒီနေရာလေးမှာနောက်ထပ်ကျွန်တော်တစ်ခုရှိတယ်အဲ့ဒီ background ကိုမှကျွန်တော်နောက်ထပ်ဒီနောက်ခံ background ကပေါ့နော်ဒီစာတန်းလေးတွေမဟုတ်ဘဲနဲ့ဒီဘက်အရှည်ပေါ့နော်အဆုံးထိဖြစ်ချင်တယ်ဆိုရင်လည်းရတယ်အဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးမှာfull rate ဆိုတာလေးရှိရပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာအားလုံးမြင်တဲ့အတိုင်းပဲပေါ့နော်အားလုံးမြင်တဲ့အတိုင်းပဲဒီနေ့မှာကျွန်တော်စာတန်းလေးကကျွန်တော် background လေးကအဆုံးထိဖြစ်သွားလိမ့်မယ်ပေါ့နော် okay ဒါကတော့ကျွန်တော်ကတော့ထည့်မနေတော့ဘူးပေါ့နော်ဥပမာအနေနဲ့ပြတာပေါ့နော် okay ဒါဆိုတော့ကျွန်တော်ဒီတော်တော်များများဒီထည့်ဟာတွေကတော့ကျွန်တော်ဒီနားလဲလောက်ပြီပေါ့နော်ဒီနေရာဟာတွေကျွန်တော်အကုန်လုံးအရေးကြီးတဲ့ဟာတွေကတော့ရှင်းပြခဲ့ပြီဖြစ်တယ်ပေါ့နော်စာတန်းကိုလည်းကျွန်တော်အယောင်ပြောင်းချင်တယ်ဆိုရင်လည်းစာကိုလည်းအယောင်ပြောင်းလို့ရတယ်ဒီမှာကျွန်တော်အနီပြောင်းလိုက်မယ်အနီဆိုရင်လည်းအနီကျွန်တော်ဒီမှာအစိမ့်ဆိုရင်လည်းအစိမ့်ကျွန်တော်တို့ကြိုက်တဲ့အယောင်ထိုးလို့ရတယ်ကျွန်တော်ကတော့ဒီမှာအဖြူပဲထားလိုက်မယ်ရိုးရိုးလေးပဲထားလိုက်မယ်ပေါ့နော်ဥပမာပြတာမလို့ဒီနေရာမှာကိုကြိုက်တဲ့ဟာကိုကြိုက်တယ်လို့လုပ်လို့ရတယ်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်ဒီဟာလေးတွေအားလုံး2လေးတွေကိုကျွန်တော်ရှင်းပြပြီးသွားပြီဆိုတော့ကျွန်တော်စာတန်းထုံးထုံးအထာလေးတွေရှင်းပြမယ် okay ဒါဆိုရင်ရပြီပေါ့နော်ဟိုပထမဆုံးအနေနဲ့ကတော့ကျွန်တော်ဒီအတန်စမဲ့နေရာလေးကိုရှာလိုက်ပေါ့နော်အတန်စမဲ့နေရာလေးကိုကျွန်တော်ကဒီအနီအောင်ချောင်းလေးကိုထားလိုက်ပေါ့နော်ကျွန်တော်ကအစားဆုံးမှဖြစ်တဲ့အတွက်အစားဆုံးမှာကျွန်တော်ဒီနေရာလေးမှာထားတာဖြစ်တယ်ပေါ့နော်
Okay အဲ့နေရာရောက်ပြီဆိုရင်ကျွန်တော်ကဆောနာကလိုပဲဒီထဲကိုသွားဒီတီလေးကိုနှိပ်ပြီးတော့ဆိုရင်ကျွန်တော်ရေးမဲ့စာသားကိုရေးလိုက်ပါနော်ရေးပြီးတော့ဆိုရင်ရပြီကျွန်တော်တို့ကဒီနေရာမှာကျွန်တော်နည်းနည်းလေးဒီဟာကဟိုဟာလေးအလွယ်မလုတ်တန်ခတ်တယ်ပေါ့နော်ဥပမာဘယ်လိုမျိုးလဲဆိုရင်ကျွန်တော်တစ်ချက်ပြမယ်ပေါ့နော် Okay ကျွန်တော်ဒီဟာလေးကိုပလေးကြည့်လိုက်မယ်ဒီမှာအတန်လေးပဲနေရာဆုံးလဲကျွန်တော်တစ်ချက်ကြည့်မယ်နော်Okay ဒီနေရာလေးဆုံးသွားတယ်ဒီနေရာဆုံးသွားပြီဆိုရင်ကျွန်တော်တို့ကဆုံးတဲ့နေရာရောက်ပြီဆိုရင်အတန်ဆုံးတဲ့နေရာရောက်ပြီဆိုရင်ဒါလေးကိုထောက်လိုက်ပါနော်ထောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီနေရာလေးမှာကတ်ကြီးပုံစံလေးအလဲကောင်လေးမှာအားလုံးတွေ့တဲ့အတိုင်းပဲကတ်ကြီးပုံစံလေးရှိတယ်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီနေရာမှာ3မျိုးရှိတယ်ပေါ့နော်ဒီမှာ let ဟို front to left ဆိုတာကတော့ကျွန်တော်တို့ကဒီမြင်းချောင်းလေးရဲ့ကျွန်တော်ဒီဘယ်ဘက်ကိုဖြတ်မှာပေါ့နော်ဒီ right ကတော့ကျွန်တော်တို့ကဒီအနီရောင်မြင်းချောင်းလေးရဲ့ညာဘက်ကိုဖြတ်မှာ split ahead ကကျွန်တော်နှစ်ခုခွဲပလိုက်တာဘယ်ဘက်မှမဖြတ်ဘူးပေါ့နော် Okay ကျွန်တော်ကဒီဘက်မှာ right ဘက်ကိုဖြတ်ရမှာဖြစ်တဲ့အတွက်ကျွန်တော်ကဒီမှာဒီဟာလေးကိုနှိပ်ကတ်ကြီးကိုနှိပ်ကျွန်တော် right ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဒီဟာလေးကပြတ်သွားပြီပေါ့နော်ပြတ်သွားပြီဆိုရင်ကျွန်တော်ဒီမှာနောက်ထပ်စမယ်ပေါ့နော်ဒီအတန်စမယ်နေရာလေးကိုကျွန်တော်တစ်ချက်ကြည့်အောင်ပေါ့နော် Okay ဒီနေရာလေးမှာကျွန်တော်တစ်ချက်စရပေါ့နော်ဒီနေရာလေးမှာတစ်ချက်စရဆိုရင်ကျွန်တော်တို့ကထပ်ပြီးတော့စာကြောင်းအတစ်ထပ်ပြီးတော့ခေါ်ပြီးတော့ထပ်ပြီးတော့ကျွန်တော်က animation out animation နဲ့ Okay ကျွန်တော်ဒီမှာတစ်ချက်ရှောက်ပြီးတော့ရေးလိုက်မယ်ရေးပြီးတော့ဆိုရင်ဒီနေရာလေးမှာကျွန်တော်ဒီဟာလေးတွေကိုလည်းထပ်ပြီးတော့ချိန်နေရသေးတယ်ပေါ့နော်ဒီနေရာလေးရောက်အောင်ကျွန်တော်အကြည့်အသေးတွေထပ်ချိန်ရတယ်နောက်ပြီးတော့ animation နဲ့ out animation တွေပြန်ပြီးတော့ထည့်နေရတယ်ပေါ့နော်အဲ့လိုမျိုးဆိုရင်အဆင်မပြေဘူးပေါ့နော်ဘာလို့လဲဆိုရင်စာကြောင်းနဲ့အဲ့လိုလိုက်လုံနေကြာမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်အလွယ်နည်းကိုပြောမယ်ပေါ့နော်အလွယ်နည်းကိုပြောမယ်ဒီဟာကိုကျွန်တော်တစ်ချက်ပြန်ပြီးတော့ဖြတ်လိုက်မယ်ပေါ့နော် Okay ကျွန်တော်ကဒီအလွယ်နည်းဆိုရင်ကျွန်တော်ပထမဆုံးစာကြောင်းကိုကျွန်တော်စိတ်ကြိုက်ပြင်လိုက်ကိုစိတ်ကြိုက်ပြင်လိုက်ပေါ့နော်ဥပမာတချင်းစာတန်းထိုးမယ်ဆိုရင်လည်း in animation out animation အကုန်လုံး stroke တွေအစားအကုန်လုံးပြင်လိုက်ပြင်ပြီးသွားပြီဆိုရင်ကျွန်တော်ကဒီအဆုံးထိပေါ့နော်ကိုစာတန်းထိုးမဲ့ဗီဒီယိုအဆုံးထိကျွန်တော်ကဆွဲပလိုက်ပေါ့နော်ဘာလို့ဆွဲရမှာလဲဆိုတော့ကျွန်တော်နောက်ပြီးပြောပြမယ်ဒီမှာဆိုရင်ကျွန်တော်ဒီဟာလေးကဘယ်နေရာမှာဆုံးလဲဆိုရင်ကျွန်တော်ဒီချက်ကြည့်အောင်အတန်ပေါ့နော် Okay ဒီနေရာလေးမှာဆုံးသွားတယ်ပေါ့နော်ဒီနေရာလေးမှာကျွန်တော်ဆုံးသွားတယ်ဆိုရင်အဲ့ဟာလေးကိုကျွန်တော်ဖြတ်တဲ့အနေနဲ့မှာကွာသွားတာပေါ့နော်ဒီနေရာလေးမှာကတ်ကြီးလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ဒီနေရာလေးမှာကျွန်တော်ကဒီမှာ split ahead ဆိုတာလေးကိုနှိပ်ရမယ်ပေါ့နော်အပေါ်ကနှစ်ကြောင်းမနှိပ်ရဘူး split ahead ဆိုတာနှိပ်လိုက်မယ်နှိပ်လိုက်ဒီမှာနှစ်ကြောင်းကွဲသွားလိမ့်မယ်အားလုံးမြင်တဲ့အတိုင်းပဲဒီရှေ့ရတယ်ဒီရှေ့ရစာအတိုင်းဒီနောက်ကစာကြောင်းကမဟုတ်တော့ဘူးအရင်စာဆိုပေမဲ့အရင်စာမဟုတ်တော့ဘူးလာမယ်အတန်ကိုပြောင်းရမှာပေါ့နော်လာမယ်အတန်ဘာလာမလဲဆိုတော့ကျွန်တော်တစ်ချက်ကြည့်အောင်Okay ကျွန်တော်ဒီနေရာလေးမှာထပ်ပြီးတော့ပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုရင်ကျွန်တော်တို့ကဒီဟာလေးကိုအဲ့ဒီစာလေးကိုတစ်ချက်နှိပ်ပြီးတော့ပြီဆိုရင်ဒီနေရာလေးမှာကျွန်တော်ဒီ keyboard ပုံစံလေးရှိတယ်အဲ့ဒါလေးကိုနှိပ်မယ်ပေါ့နော်နှိပ်လိုက်ရင်ကျွန်တော်တို့ကဒီနေရာလေးမှာဒီအရင်စာကြီးကိုဖြတ်ပလိုက်ပေါ့နော်ဖြတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီနေရာမှာစာအသစ်ထပ်ပြီးတော့ရေးရမယ်ပေါ့နော်ဒီနေရာလေးမှာကျွန်တော်စာအသစ်ထပ်ရေးလိုက်မယ်Okay ကျွန်တော်ကစာတန်းပြန်ပြီးသွားပြီဆိုရင်ဒီနေရာလေးမှာကျွန်တော် Okay ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီနေရာလေးမှာရပြီပေါ့နော်ဒါဆိုရင်ကျွန်တော်အရင်စာကြောင်းဟာကိုကျွန်တော်ကပြန်ပြီးတော့စာကို edit လုပ်လိုက်တာဖြစ်တဲ့အတွက် in animation out animation တွေအကုန်လုံးရှိပြီးသားပေါ့နော်ဒီမှာအရင်စာကြောင်းလေးအတိုင်းပဲထပ်ပြီးတော့လာလိမ့်မယ်ပေါ့နော်ဒီမှာတစ်ချက်ကြည့်ရအောင် Okay ဒီမှာပေါ့နော် in animation out animation တွေရှိပြီးသား Okay ဒီစာကြောင်းလေးကလည်းဆုံးသွားပြီဆိုရင်ဆောနာလိုပဲကျွန်တော်ကထပ်ပြီးတော့ဖြတ်ရမယ်ပေါ့နော်ဘယ်လိုဖြတ်ရမလဲဆိုရင်ဆောနာကဒီအတန်ဆုံးတဲ့နေရာကိုကျွန်တော်တစ်ချက်လိုက်ကြည့်လိုက်မယ် Okay ဒီနေ့ဆုံးနေဆိုရင်စာကြောင်းလေးပြန်ထောက်ပြီးတော့ရင်ကတ်ကြီးလေးကိုနှိပ်ပြီးတော့ဆိုရင်ဒီအောက်ဆုံးက split ahead ကိုနှိပ်ပြီးတော့ဆိုရင်ဒီမှာ3ချောင်းဖြစ်သွားလိမ့်မယ်3ချောင်းဖြစ်သွားရင်ကျွန်တော်နောက်ဆုံးဟာကပြင်ရမှာဖြစ်တဲ့အတွက်နောက်ဆုံးကစာကြောင်းလေးကိုနှိပ်ပြီးတော့ဆိုရင် keyboard ကိုနှိပ်ပြီးတော့ဆိုရင်ဒီဟာလေးအကုန်ပြန်ဖြတ်ပလိုက်ဖြတ်ပြီးရင်ကျွန်တော်ဒီနေရာလေးမှာဒီစာတွေကိုဒီတချင်းထဲမှာပြောတဲ့စာတွေကိုရေးပြီးတော့ဆိုရင်ဒီလိုပဲဒီဟာလည်းကျွန်တော်ဆောနာလိုပဲဟိုနဲ့လာလိမ့်မယ်ပေါ့နော် animation out animation တွေလာလိမ့်မယ် Okay လာပြီးတော့ဆိုရင်ဒီနေရာလေးမှာဆုံးနေဆိုရင်ဆောနာလိုပဲပြန်ပြီးတော့ကတ်ကြီးနှိပ်ပြီးရင်ဒီအောက်ဆုံးက split ahead ကိုနှိပ်ပြီးတော့ဆိုရင်ကျွန်တော်ဒီနေရာလေးမှာဒီဟိုနှိပ်မယ်ပေါ့နော်ဒီနောက်ဆုံးဟာပဲနှိပ်ပြီးတော့ဆိုရင်ပြန်ပြီးတော့အဲ့ဒီစာကိုပြန်ဖြတ်ပြီးရင်ကျွန်တော်ကဒီတချင်းနဲ့စာကိုရေးကိုဒါမှမဟုတ်ကိုယ့်ရဲ့စကားတန်ဆိုလဲကိုယ့်ရဲ့စကားတန်ကိုဒီနေရာမှာရေးလိုက်ပေါ့နော်ရေးပြီးတော့ဆိုတော့ရပြီပေါ့နော်ဒီနေရာလေးမှာကျွန်တော်တော်များများတော့စုံသွားပြီပေါ့နော်ဒီဟာကတော့ကျွန်တော်အလွယ်နည်းလေးပြလိုက်တာဆောနာလိုပဲကျွန်တော်ကဒီစာကြီးကိုဖြတ်ပလိုက်မယ်ပေါ့နော်ဒါကြီးကိုကျွန်တော်ကဖြတ်ပြီးရင်ကျွန်တော်ဒီအတစ်ပြန်ပြီးတော့ရေးမယ်ပေါ့နော်အတစ်ပြန်ရေးတဲ့ဆိုရင်ကျွန်တော်ကဒီစာကြောင်းတွေကိုကိုက်အောင်လဲဒီနေရာလေးပြန်ထားနေရတယ်နောက်ပြီးတော့ဒီ animation out animation ဒါတွေဒီ2တွေကလည်းပြန်ပြီးတော့တစ်ချောင်းချင်းပြန်လုပ်နေရမှာဖြစ်တဲ့အတွက်ကျွန်တော်ကဒီပြန်ပြီးတော့မလုပ်အောင်အလွယ်တကူနည်းနဲ့ကျွန်တော်ကပြောပြလိုက်တာပေါ့နော်ဒီမှာဆိုရင်အလွယ်တကူကျွန်တော်ဒီပြန်ပြီးတော့ဒီနေရာစာကြောင်းဆုံးတဲ့နေရာလေးတွေကိုပြန်ဖြတ်ပြီးသွားပြီဆိုရင်ကျွန်တော်ကပြန်ပြီးတော့စာလေးတွေကိုလည်းလိုက်ပြီးတော့ပြင်လိုက်ရုံပဲပေါ့နော်ဒါဆိုရင်ကျွန်တော် animation out animation တွေတခုတခါတစ်ချောင်းချင်းလိုက်ထည့်ကြမလို့ပဲနဲ့ပေါ့နော်ဒီနေရာမှာလွယ်လွယ်ကူကူနဲ့စာတန်းထိုးလို့ရမှာဖြစ်တယ်ပေါ့နော် Okay ဒီနေရာမှာကျွန်တော်တစ်ချက်ပြောစရာကြံနေကြတာ font ပေါ့နော်ဒီ font ကိုလည်းကျွန်တော်ကပြင်လို့ရတယ်ပေါ့နော် font ကတော့ဒီမြန်မာ font ကတော့ကျွန်တော် support ပေးတဲ့ဒီ Kine Master ကတော့ရှိတယ်ပေါ့နော်အရင်ကတော့ရှိတယ်အခုကတော့မရှိဘူးပေါ့နော်အခုကကျတော့ကျွန်တော်ဒီတော်တော်များများကတော့မရတော့ဘူးပေါ့နော်အရင်တော့မြန်မာ font ကို support ပေးတယ်ပေါ့နော်ဒီအခုကတော့သူတို့ပေးထားတဲ့ font တွေကိုပဲသုံးရမယ်သူတို့ပေးထားတဲ့ font တွေကလည်းအင်္ဂလိပ်လိုရေးမှသာလင်သူတို့ပေးထားတဲ့ font အတိုင်းထွက်မှာပေါ့နော်မြန်မာလိုရေးတယ်ဆိုရင်တော့ဘာကွာသွားလဲဆိုရင်
သူတို့ဖောင်းတွေကိုရွေးပြီးတော့မြန်မာလိုရေးမယ်ဆိုရင်ကျွန်တော်တို့ကအကြီးအသေးပေါ့နော် stroke ပေါ့နော်အဓိကဟိုစလုံးတွေတုတ်လာတာနဲ့တေးသွားတာပဲကွာသွားမယ်ပေါ့နော်ဒီလိုမျိုးလှမှာတော့မဟုတ်ဘူးဒါမျိုးလှကျင်နေဆိုရင်အင်္ဂလိပ်ပေါ့နော်အင်္ဂလိပ်စာရေးမှဒါလည်းဒီလိုပုံစံလေးတွေထွက်မှာဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီထက်ကကျွန်တော်ဒါလေးကိုကျွန်တော်တစ်ချက်ရွေးကြည့်လိုက်မယ်โอเคဒီဟာလေးကိုချက်ရွေးကြည့်ရွေးပြီးအမှားချက်နေလိုက်ဒါဆိုရင်ဒီမှာနည်းနည်းလေးတုတ်လာတယ်နော်ဒီမှာဆိုရင်ကျွန်တော်တေးသေးလေးတွေနော်အဲ့လိုမျိုးစာကြောင်းအတုပ်အသေးပဲရတယ်ပေါ့နော် form support ပေးတဲ့ Kine Master application မှာဒါလည်းကျွန်တော်တို့ကမြန်မာစာကရမှာဖြစ်တယ်ပေါ့နော်โอเคဒါဆိုတော့နားလဲလောက်ပြီပေါ့နော်ကျွန်တော်ဒီတော်တော်များများဒီထက်အတူတွေလည်းကျွန်တော်ရှင်းပြခဲ့ပြီးပြီနောက်ပြီးတော့စာတန်းထိုးရမယ့်အချိန်မှာကျွန်တော်တို့ကဒီခက်ခဲမဟုတ်ဘဲနဲ့လွယ်လွယ်ကူကူလေးကျွန်တော် animation or animation တွေထပ်ပြီးတော့ထပ်လုပ်ရမယ်လို့တဲ့နည်းကိုလည်းကျွန်တော်ပြခဲ့တယ်ပေါ့နော်โอเคဒါကတော့ကျွန်တော် Kine Master နဲ့ဒီဟိုစာတန်းထိုးနည်းကိုကျွန်တော်ကပြခဲ့တာပေါ့နော် Kine Master နဲ့ကနောက်ထပ်အများကြီးလုပ်လို့ရသေးတယ်ပေါ့နော်နောက်ထပ်လုပ်လို့ရတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်အကယ်၍ပေါ့နော်ထပ်ပြီးတော့ Kine Master နဲ့ပတ်သက်ပြီးတော့သိကျင်နေဆိုရင်မှန်ခဲ့ပေါ့နော်ကျွန်တော် tutorial လေးတွေကျွန်တော်တင်ပေးမယ်နောက်ပြီးတော့သိကျင်တဲ့အကြောင်းအရာဘာလေးတွေလဲဆိုတော့ကျွန်တော်ထပ်ပြီးတော့မှန်ခဲ့ပေါ့နော် Kine Master ကိုကျွန်တော်ဒီ tutorial လေးတွေအများကြီးလုပ်ပေးမယ်ပေါ့နော်ကျွန်တော်ရဲ့ဒီ YouTube တစ်လျှောက်မှာလဲပေါ့နော်ကျွန်တော်ဘယ် computer မှာဒီမသုံးပေါ့နော် computer ရှိတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကဒီမီးရတိတ်အဆင်မပြေတဲ့အတွက်ပေါ့နော်မီးရတိတ်အဆင်မပြေတဲ့အတွက်ကျွန်တော် computer ကိုအစကြရတိုင်းမသုံးခဲ့ဘူးကျွန်တော်ဖုန်းတစ်လုံးနဲ့ပဲဒီ YouTube ကိုလုပ်လာခဲ့တယ်အဲ့ဒီဖုန်းပေါ်မှာကျွန်တော်ကဒီ video တွေပါနဲ့အပ်တယ်လဲမင်းကျွန်တော်ကဒီ Kine Master တစ်ခုပဲအသုံးပြုခဲ့ပေါ့နော်အမြဲတမ်း Kine Master ကိုပဲသုံးခဲ့တယ်အခုလည်းသုံးနေတယ်ပေါ့နော်အသုံးကအဆင်ပြေတယ်လွယ်ကူတဲ့အတွက်ကျွန်တော်သုံးနေရဖြစ်တယ်အဲ့ဒါကြောင့်ကျွန်တော် Kine Master မှာတော့ကျွန်တော်ကအရန်ကျွမ်းတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်သိကျင်နေဆိုရင်လည်းဒီမှန်ခဲ့ပေါ့နော် comment မှာကျွန်တော် Kine Master နဲ့ပတ်သက်ပြီးတော့ video tutorial လေးတွေထပ်ပြီးတော့တင်ပေးသွားမှာဖြစ်ပါတယ် okay ဒါဆိုတော့ဒီ video လေးကနည်းနည်းတော့ရှင်းနေပြီဖြစ်တဲ့အတွက်ဒီ video လေးကတော့ဒီလောက်ပဲကျွန်တော်နောက်ထပ် video မှာပြန်ပြီးတော့တွေ့ကြမယ်